มิงลาบาชินเอออารีออนไลน์ป่ายากาอซีเซียนนี่เปลี่ยนเลยจูซูไล่บาเดนาวลาเลมาสู้ยิงอาชีพปัญญาเจ้าเนี่ยเปลี่ยนเลยพื้นโนมาผิดแต่ด้วยเจ้าตัวจําแม่คลีเนี่ยตะตามีมีลีดิด้วยดูแต่ปิสิเนี่ยทุกๆเส้นๆปิสิลีดิเจ้าโอ้ดิตะบัดอซีเซียนมาเปาะๆไปตัวบามั้ยเชื่อปัญญาเจ้าหนี้เนี่ยผิวเสียเจ้าวิสุนีเนี่ยปกติก็เจ้าหนี้เนี่ยเจ้าวิสุนีอากูบ้าทุกอรานี่เนี่ยชั่วโลกยาวชาปีนี่เนี่ยอุลัยเจ้าวิสุนีสายอุรอเจ้าตามีบ้าตัวโดมยามยาตีจ้าบาลีไหมอุลัยสายอุรอเจ้าพูดกันนี่เฉยนายตัวใจเวียอยู่อะไรสายจะสายพี่บาลีทีนี้มารอไอ้ลุงมันพี่ยาวสายมาลายเวียอยู่ละอภิญเอียวิสามุมยาวจานเนี่ยยาวชาปีนี่บาลีดีไซน์มาတော့จ้างตาจ้างตุญาเยจ้างวิสงญาตามากะเบ้เสียเสียมะญาด้วยอผิวเซ็งญาแลยาชิနိုင်มาเดดีนี่มาဆိုရင်โควิดจาလူတိုင်းမတ်တက်ရမှာဖြစ်တဲ့အတွက်จ้างวิสงเนี่ยไลฟ์ဖတ်မဲ့แมสญาကိုလည်းချုပ်လို့ရောက်ချပေးနေပါတယ်အဲရန်ကုန်မြို့တွင်မှာဆိုရင်တော့ရေကြောဆိုင်ခွဲနဲ့ရွှေကုန်းတိုင်းဆိုင်ခွဲတို့ရှိပြီးအဲရောက်မှာယူမယ်ဆိုရင်ရန်ကုန်မြို့တွင်ကိုအဲရောက်ငွေပေးချင်မှုစနစ်နဲ့ပို့ဆောင်ပေးနေပါတယ်เนี่ยများကိုလည်းကားခဲ့အရောက်ပို့ဆောင်ပေးပါတယ်မိမိတွေအလားပြင်တယ်လို့ live လုပ်ချင်တဲ့မိမိလေးတွေအတွက် Anya Gaming အစိတ်အတော့မဖြစ်စေတဲ့ skin care တွေ cosmetic ပစ္စည်းတွေရှိနေပါပြီဒါကတော့ကိုရီးယားနိုင်ငံရဲ့နာမည်ကျော် brand တစ်ခုဖြစ်တဲ့ Perisu ဆိုတဲ့ brand လေးတစ်ခုပါကလေးတွေအတွက် cosmetic တွေကိုတည်တံ့ထုတ်လုပ်ပေးထားတဲ့ brand တစ်ခုဖြစ်ပါတယ်ဒီမှာတော့ရေနဲ့အခြေခံပြီးထုတ်လုပ်ထားတဲ့လက်သေးဆိုးစီ SPF 43 PA++ ပါဝင်တဲ့ My Sun Cushion ညနာမှာရှိတဲ့ဖုန်မုန်းတဲ့အညစ်အကြေးတွေကိုဖယ်ရှားပေးမဲ့ Clean Barber Cleanser နှခမ်းနီးစားတဲ့ပစ္စည်းတွေကိုထုတ်လုပ်ရောက်ချပေးနေတာပဲဖြစ်ပါတယ်ပယ်ဒီစုမြန်မာမှာအလားကုန်တွေကိုဝယ်ယူခြင်းနဲ့ဆိုရင်တော့ရန်ကုန်မှာဆိုရင်ကဘာကြီးဖျားလန်းနဲ့ကံမောစားရိတ်တာလန်းတောက်ကောက်ကိုင်းမှတ်တာအနီးမှာရှိတဲ့ပိုင်ဖြူတီဟာ cosmetic and skin care showroom နဲ့မန္တလေးမှာလည်းဝယ်ယူနိုင်မှာဖြစ်ပါတယ်ကလေးတွေအတွက် USA ကနောက်ဆုံးထုတ်အရေးသွေးကောင်းတဲ့အစားအစာတွေကုန်ပစ္စည်းတွေအလှကုန်ပစ္စည်းတွေပညာရေးအတွက်လိုအပ်တဲ့ပစ္စည်းတွေနဲ့ဆေးတွေကိုဓာတ်ရိုက်မှာယူနိုင်တဲ့ USA Vitamin Store for Myanmar ဆိုတဲ့ page အကြောင်းကိုပြောပြပေးခြင်းပါတယ်သူတို့စီမှာတော့ဒီပစ္စည်းတွေကိုတက်ဆိုင်ရဆိုင်များနေပြီးတော့စိတ်ချရပြီးအရေးသွေးက expire date ဝေးတာတွေကိုရောက်ချပေးနေတာဖြစ်ပါတယ်။အဲကိုယ်တိုင်တော့ရောက်ဝယ်ယူခြင်းနဲ့ဆိုရင်တော့ရန်ကုန်မြို့မှာ iFan, iBaby, ရွှေတောင်တန်းအလယ်ဘလောက်လမ်းမတော်မြို့နယ်နဲ့ iVitamin, တီတာလန်းကြီးမနိုင်တို့မှာဝယ်ယူနိုင်မှာဖြစ်ပါတယ်။အခုလို့ online နေဈေးဝယ်တာတွေအချင်းချင်းငွေလဲတာတွေလုပ်တဲ့အခါလုံခြုံမှုရှိရှိနဲ့ငွေလဲဖို့ဆိုရင် AR Pay အကောင်းဆုံးပါပဲ AR Pay ကိုအသုံးပြုဖို့အတွက်ဘဏ်စင်းရှိတာဖို့မလိုပဲဖုန်းနံပါတ်တစ်ခုရှိတာရုံနဲ့တင်အသုံးပြုနိုင်တာမို့စိတ်ချယုံကြည်စွာငွေလဲဖို့ဆိုရင် AR Pay ကိုအသုံးပြုကြပါလို့တိုက်တွန်းချင်ပါတယ်ဒီ season ကိုတော့ AR Pay ကပံ့ပိုးကူညီတင်ဆက်ပေးထားတာဖြစ်ပါလေရှင်